ေါ်နွေလာလင်တောင်ငါချင်မျိုးမင်းလွင်ဦးနဲ့ပြန်ပြူးခြုံတိုင်းမုံနိုင်စင်လိုတင်ညူမိုင်းထက်ပြက်လျက်ပြကစိမ့်ဝမိုးပန်းထွေထွေစွန်းကရေသွန်းตาကြီးပျော်ရမည်ကိုမျက်ရည်တက်မှတ်ရောက်ခက်လက်ဟုချစ်ထွတ်တင်သည်ပြစဉ်ရှင်လက်ဖြူဝင်းမွတ်လင်ကြာညွတ်ဖျောင်းနေရှင်ပြောင်းတို့စင်လောင်းလွှမ်းဝင်ရှိလိဟန်ကိုတိန်စွန်လေလင်ဖူးရောက်ချင်းသည်ငှက်သွင်ပြန်ကြွမတက်တော့တတော်ဦးစီမျောလိုက်ပြောင်းတော့ရဲတကွန်တွေလေကစားကြွားတယ်လူဝင်နက်ရှင်အောင်လို့ဆိုလိုက်တာနဲ့နေပြည်တော်နဲ့ဝေးရရက်ကိုစစ်ချီတက်ရင်စကန်းချရက်နာတဲ့အခါပီရွက်နဲ့ကညစ်ကိုထုတ်ပြီးချစ်ရသူကိုမြည်ွေးမိမြလွှမ်းဆွရပါကြောင်းစာစီတက်တဲ့တောင်ငူခက်ကရတုဘရင်စာစုတော်ကြီးရဲ့ပုံရိပ်ကိုကျွန်တော်မျက်လုံးနဲ့မြင်အောင်မိပါတယ်ဒီကနေ့တော့တန်လင်မြို့ကကြိုက်ခောက်ဖျားကြီးကိုတွားရောက်ဖူးမြော်ဖြစ်ခဲ့ပါတယ်အဲ့ဒီနောက်ကြိုက်ခောက်ဖျားကြီးရဲ့တစောင်းကြီးကရတုဘရင်နက်ရှင်အောင်ရဲ့ဂူဘိမှန်ကိုတွားရောက်လိလာဖြစ်ခဲ့ပါတယ်။ဒါကတော့မြန်မာစာပေလောကမှာအင်တန်ဩဇာကြီးမားလာတဲ့ရတုဘရင်နက်ရှင်အောင်ရဲ့ထာဝရနားခိုအိပ်စက်ရာနေရာဖြစ်ပါတယ်။နက်ရှင်အောင်ရဲ့ဂူဘိမှန်ဟာနှစ်ပေါင်း400ကျော်အချိန်ကာလတိုက်စားမှုကြောင့်အတော်လေးအိုမင်းယိုယွင်းပျက်စီးနေပြီဖြစ်ပါတယ်။အရင်ကဒီနေရာကိုလွတ်လပ်လပ်လပ်သွားလာနိုင်ပေမဲ့အခုတော့ခြံခက်တော့ခတ်ပြီးစနစ်တကျထိန်းသိမ်းထားတာကိုအခုလိုမြင်တွေ့ရပါတယ်။ဒီတခါတော့တမိုင်းထဲမှာစစ်သားလူကြမ်းကြီးလည်းဖြစ်နှလုံးသားနှုညံ့တဲ့ကြပြားဆရာလည်းဖြစ်တဲ့ရတုဘရင်နက်ရှင်အောင်ကြောင့်ကိုစိတ်ဝင်စားပွဲဘုဒ္ဓတာဖြစ်ပွဲတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပါ။တကယ်တော့နက်ရှင်အောင်ရဲ့နှလုံးသားကအရန်ကိုထူးခြားစမ်းကြယ်လာပါတယ်။သူရဲ့နှလုံးသားဘေဘက်အချမ်းကစာပေအလင်္ကာရီနဲ့နုညံ့သိမ်မွေ့တလောက်ညာဘက်အချမ်းကတော့ရက်ဆက်ကြမ်းကြုတ်လှပါတယ်စစ်သားကပြဆရာကြီးနက်ရှင်အောင်ကို1589ခုနှစ်မှာဖွားမြင်ခဲ့ပြီးဖခင်ဖြစ်သူကတော့တောင်ငူကီတုမဒီကိုတီထောင်ခဲ့တဲ့မင်းရဲ့တီဟာသူဖြစ်ပါတယ်ဘရင်တော်မင်းတရားကြီးရဲ့မြေတော်အရင်ဖြစ်ပါတယ်ငယ်စဉ်ကတည်းကစင်စီမြင်စီဓာခုတ်လန်ထိုးအစရှိတဲ့စစ်ပညာရပ်တွေကိုကျွမ်းကျင်ပိုင်နိုင်တယ်လို့စောင်းရင်းတူရိယာတွေကိုလည်းကောင်းမွန်စွာတီးခတ်တတ်တယ်လို့ဖတ်မှတ်လေ့လာဘူးပါတယ်အနုပညာရောစီရီးပညာမှာပါနှက်ဆက်ပိုင်နိုင်လာတဲ့ National ဟာအသက်16နှစ်အရွယ်ကစပြီးအရွယ်ရောက်တဲ့တိုင်အောင်ယူရီးယားကိုခြိတက်တိုက်ခိုက်ခဲ့တဲ့စစ်ပွဲတိုင်းမှာလက်တံပြောင်းခဲ့သူဖြစ်ပါတယ်။တောင်ငူတက်ကိုဦးဆောင်ပြီးယူရီးယားဘီယံဗီနရက်စ်ကိုအကြိမ်ကြိမ်တုံ့လောက်အောင်ဆွမ်းဆောင်နိုင်ခဲ့သူလည်းဖြစ်ပါတယ်။ဖခင်ဖြစ်သူမင်းရဲ့တီဟာသူကကေတုမတီရွှေနန်းတက်ကိုတီထောင်ပြီးနန်းတက်တဲ့အခါတားတော်အကြီးဖြစ်တဲ့ National လည်းအင်ရှင်မင်သာဖြစ်လာခဲ့ပါတယ်။သူ့ရဲ့အချစ်ဇလန်းကလည်းကြေကွေးပွေရာကောင်းလာပါတယ်။သူထက်အသက်73နှစ်လောက်ကြီးပြီးအတော်တော်ဆက်တဲ့ဓာတုကလျာနဲ့လက်ထက်ခဲ့ပါတယ်။နက်ရှင်အောင်နဲ့ဓာတုကလျာဆိုတာကတော့မြမရာဇဝင်သမိုင်းဇလန်းတွေမှာမသိသူမရှိတဲ့ချစ်သူတွေဖြစ်ကြပါတယ်။ဓာတုကလျာဟာနက်ရှင်အောင်ရဲ့ရတုအလင်္ကာရိယဘုံချိုးပြတ်တဲ့ဒေဝီနှမျိုးနွယ်လိုအင်မတန်လှပတဲ့မင်းသမီးတစ်ပါးဖြစ်ပါတယ်။ဘရင်အောင်မင်းတရားကြီးနဲ့ရာဇဒေဝီဘွဲခံရှင်ထွေးလာမိဖုရားကြီးတို့ရဲ့သမီးတော်ဖြစ်ပါတယ်။နက်ရှင်အောင်နဲ့ဓာတုကလျာတို့ဟာစာပေအလင်္ကာမှာပျော်မွေ့တဲ့ဝါသနာတူချစ်သူတွေဖြစ်ခဲ့ကြပါတယ်။ဒါပေမဲ့သူတို့ရဲ့အချစ်ဇလန်းကတော့စက်သိမ်းမလှခဲ့ပါဘူး။ရှိရှိဆက်ကြောင့်ပေါင်းဖက်ခွင့်ရခဲ့ကြပေမဲ့အိမ်တော်သက်9လမှာပဲဓာတုကလျာဟာအဖျားရောဂါနဲ့ကွယ်လွန်ခဲ့ရရှာပါတယ်။အဲ့ဒီအချိန်ကလေးကနက်ရှင်အောင်တယောက်အရက်သေးစာတွေတောက်စားပြီးဘဝမှာမမားတဲ့အမှားတွေကိုလည်းကျူးလွန်ခဲ့ပါတယ်။နောက်ပိုင်းမှာတော့တောင်ငူထီးနှံဟာညီအကိုတဝမ်းခွဲတော်ဆက်တဲ့အင်းဝဘရင်အနောက်ဖက်လွန်မင်းကဆင်းတိုက်လို့တိုက်ပွဲပြင်းထန်ခဲ့ရပါတယ်။နောက်ဆုံးအညံ့ခံလိုက်ရပေမဲ့အင်းဝဘရင်ကနက်ရှင်အောင်ကိုတောင်ငူမှာပဲမျိုးစားအနေနဲ့အရိုက်အရာပြန်ပေးထားပါတယ်။ဒါပေမဲ့နက်ရှင်အောင်ကထီးနှံပြန်ယူချင်တာမို့တန်လင်ကဒီဘရီတိုငစင်ကာနဲ့ပူးပေါင်းခဲ့ပါတယ်။ပေါ်တူဂီမိတ်ဆွေဒီဘရီတိုနဲ့အတော်ရင်နှီးခဲ့ကြတာမို့အင်းဝဘရင်ကိုပုံကန်ရာမှာအတော်လေးအထောက်အကူပြုခဲ့ပါတယ်။အင်းဝဘရင်လည်းတောင်ငူနယ်ကိုပြန်သိမ်းလိုက်တော့နက်ရှင်အောင်လည်းဒီဘရီတိုနဲ့အတူတန်လင်မှာပဲခိုလွန်ခဲ့ရပါတယ်။1613ခုနှစ်မှာတော့အင်းဝဘရင်ကတန်လင်ကိုတင်ပိုက်လိုက်ပါတယ်။နက်ရှင်အောင်ရဲ့မိတ်ဆွေဒီဘရီတိုကိုတည်တံပေးခဲ့ပါတယ်။နက်ရှင်အောင်ကလည်းတစ္ဆာခံမှုညှဉ်းဆန်ပြီးတည်တံကိုပဲယူချေခဲ့တာမို့တန်လင်မြို့လယ်မှာပဲဒီဘရီတိုနဲ့အတူရဲရဲဆက်ဆက်ကွက်မြက်ခံခဲ့ရပါတယ်။ဒါကတော့ရတုဘရင်နက်ရှင်အောင်ရဲ့ကြည်ကွေးပေါ်ရာစက်သိန်းခံဖြစ်ပါတယ်။တမိုင်းရာဇဝင်အချို့မှာတော့နက်ရှင်အောင်ကိုတစ္ဆာဖောက်ကြီးလူဆိုးကြီးအဖြစ်ဖော်ပြကြပါတယ်။တကယ်လဲနက်ရှင်အောင်ဟာလူဆိုးကြီးတယောက်ဖြစ်နိုင်ပါတယ်။
ဒါပေမဲ့သူကပြရတဲ့အရာသူဟာနှလုံးသားလာသူနှုတ်ညံ့သိမ့်မှုသူအဖြစ်မြင်တွေ့ရတာညင်မရတဲ့အချက်ဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ဟာလူနဲ့အမှုပညာကိုကွဲပြားစွာရှုမြင်ပြီးတန်ဖိုးထားတဲ့နာကိုတန်ဖိုးထားကြမှာဖြစ်ကြောင်းနက်ရှင်အောင်ဟာတာရကပြခဲ့ပြီးဖြစ်ပါတယ်ဒီတော့နက်ရှင်အောင်နဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့အမြင်သဘောထားလေးတွေကိုလည်းကွန်မန့်မှာမှတ်ချက်ရေးခဲ့
တောင်ပေးပါမယ်တဲ့ဟမ်တောင်မပေးဘူးပေးပါဟမ်နည်းနည်းပဲပေးပါဘယ်ပြဿနာမရှိဘူး